ียจิบิโมนียตาดีทูชุนยีซาโอมามาติกาชิยูพยาวเชนยคูอคาลูโยหลนสวาชาย่วยเนอีลูโยติญายมาตาชิดีหูดอสกามันดโลโลพี่ย่วยเนอีโทสกาดีมโยมพยาวเชนโกอาบีดอสกาพี่เลียยูเลียนไม่ตะเกตุอเทนอเมียนคายาเลตีโกเลยมาโกพูหูดอสกาดีโยเพียงเลียนไม่ตีหูดอสกาเป็นพี่ย่วยเนเลตีโกญานินโกซาดีอังกฤษภาษาอาญา living in one with หูดอสกาอีสกาดีขับไปในอเลตมาอัตเวต้องดอสกาพี่เลตีลาข้าจามยามาเลลาข้าอภิญอปูอมูยาติโกมะเช่มะเจ้ากงเล่าย่วยเป็นเบียวจาอีจะมายาวจาอะคูลาข้าเนียจอบีจากานเนสุยินต้องยาจอจอใกล้บาเดหูดออาจวาสกาโกนาซาซาจายาภูอีเนียมาลูมิโอลูจีลูกาวพยาตกาจ้องตกามยาต่อมาจากายาเดหูดอสกาโกอะกาวเป็นมาย่วยนีจาเลดีตูเลยมาโลตูเลตูญันเนจันซาดาเวหูดอสกาดีตบอจีดอสกาพี่อีตูดอเลตบอจีดอสกาดีอาเปสกาพี่ย่วยนีเลดีเลิงกอกโควะเมนเปเมนตันลุยินลูกาวหูตบอทาจาเลดีอะชู่ดอลูจีลูกาวมะกะเลอะเมี่ยวอะเมียยะนายินเลยมะพิสะล่องมะเลิงนีหูเปียวจาเลดีพี่พี่เมี่ยวเมี่ยวตะแต่ถ่ายจาเล่าอ๋อเลยยะเลียนปาผิดตะเลทองจ้ายินทองแท้มามิ้นต้าหลูณีนายเดทองมู้โกไปนายลินไอ่เปียนต้าเมียนินไอ่นายดีเยหูดอสกาမျိုးโกเลจ้ายะบูลียาจนเราคิดดีมะห่มมันเล่าไหนมาตูกาวเมี่ยวขันยามีแกโตผิดย่วยณีเลดีมันอีโกเลยมาลินโกซ้ายะอีသောတော်လေကိုစားသမားတွင်များသောတိုင်းမီသည်နောက်ဆုံးတော်နေ၌ဒူတပားစားဖို့ဖြစ်မီကမြေကြီးလက်ခတ်မလွဲပေအယောင်အဝယ်၌လည်းမှုသားမပါလင်ကမလျှောဟုသောစကားကိုလက်ကင်ထားကြလေရာမှုသားသည်လင်ကအကောင်းဆုံးကဲ့သို့ဖြည့်ရွေးနေ၏အယောင်အဝယ်ပြူရာ၌မှုသားသည်လွန်စွာအသုံးဝင်၍နေ၏อังกฤษปีมาเป็นกงพี่ซีมยามาชีกานี่มาตูวากวนมาจงยอติอตวยโมตะยวยนามีเป็ดดอจองอินเดียไดวากวนโรงงานนี่เป็นชิมเปียนยวยมะยาวนายออญ่ำเพียงติอตวยอโลอกไกมยามาซอยอเป็ดปยายวยณีจาติโกติยะเลติสายมยามาติงกาตะปยามะตอตะซาอายุลาติอาคาเปลี่ยนยื้อแลเลียนดีไซน์ก็ไม่หอบปูอะทิ้นเปลี่ยนยื้อญินตัดเลยดีงวยเจียเสียชีติอาคาเบญนี่เบยะลาเปบามีหูดอสกาโกยုံลินยาดอมีมะหอบไซชายาดอมีแกโตผีย้วยณีดีปวยซากုံเตมยาอีสกาเมียมาอะมยาอาพิงมะหอบมะมันดอสกาตวยผีจาอีเสียเสียเมียต่อมาอำนกูมะเปียวมะห่มมะมันจ้วาวาล้วยจอญาจ้าอีจอญาล้วยยองดอเสียเมียมาแลจอญานี่มะญีจอญาหูดอสกาอะยาอัญญาอะไลกาปูล้วยเมียอีมะโยตาชินดีงาซ้าไส้ตะโกก้องไส้มาถั่วเลียลุวุฒิยาเป็ดกั่วชินไนอจีซงพี่ล้วยณีเลอีမှုသားပြောခြင်းကိုမှုသားပြောသူများကိုယ်တိုင်ပင်မုံထား၏မုံသောကြောင့်သာမိမိတို့၏မှုသားစကားကိုမှုသားမှမသိရအောင်ကြွယ်ကာလေးချီးကြလေသည်အသေးအဖွဲများ၌မှုသားသည်အကျိုးမယုံလောက်ဟုမှတ်ထင်ရတော်လဲအသေးအဖွဲမှုသားတွင်များသောအခါအကျိုးယုံနိုင်လေသည်ချေလူကြီးများသည်အများအားဖြင့်သစ္စာချီးကြ၏ยะโคเคกาลาโตแทชินดีโกนิมะตันอะจิ่นหลอนอองอาเปโตแทยินเจชินผิยามุตาโกอะทูอาเปตอคิจีผิเลติอะเปียนอะปาซี้หยองเฉะตะเพียงเปียงเล่ยล้วยหนีตออะปอยันชอเคอะ
အစစ်အမှန်မဟုတ်တော့ခေဟန်ခေဖြစ်လေရာတောင်သူတောင်သားရှင်ကရင်များမာတာယောသားရှင်ဤချေကျွင်းချေကြံကလေးကိုတွေ့ချရလေသည်ကြွားဝါသမ ्या သည်မှုတာဖြစ်လေရာဟန်လှုပ်ရှင်ကြွားချင်းတည်ဟူတော့မှုသားမအချားမှုသားတွေအမျိုးမျိုးထွက်ပေါ်ကြလေလူမျိုးများတင်းညိုင်းတို့ရောက်၍နေကြတော့ခေကြည်ဖြစ်၍နေလေသည်ရဲယူလူခေါ်သူယောမလူမျိုးတယောက်သည်အာဖရိကတိုင်ကာတက်မျိုး၌စစ်အကျဉ်းသမားအဖြစ်နှင့်ရောက်၍နေရာကာတက်တိုင်းသားတို့က၎င်းအားယောမမျိုးတို့စင်းမြဲပင်ငိမ့်အောင်ပြောရန်လွတ်လိုက်၏စစ်ပြေအောင်ပြော၍မရလျင်ကာတက်မျိုးတို့ပြန်ပြီးအကျဉ်းသမားအဖြစ်နှင့်ညင်ပန်းနှိမ့်ဆက်ရှင်ကိုခံရပါမည်ဟုသောကတိကိုခံယူသွားရ၏ယောမမျိုးတို့ရောက်သောအခါစစ်ဆန်နှင့်အမတ်များအားစစ်ကိုမရက်စဲပဲဆက်၍တိုက်ဖို့အကျဉ်းသားများလဲလှယ်ရှင်းနှင့်စစ်ရဲရှင်ကိုတဘောမတူဖို့တိုက်သွင်းလေ၏ထိုနောက်စစ်မပြေလင်ကာတက်မျိုးတို့ပြန်လာမည်ဟုသောကတိအတိုင်းကာတက်မျိုးတို့ပြန်မည်ဖြူရာဆန်နှင့်အမတ်များကမပြန်ဖို့ပြောကြ၏အကြောင်းမူကားထိုကတိမှာအနိုင်အထက်အထမပြု၍ထားသောကတိဖြစ်လေ၏ရေးယူလူဒီက၎င်း၏စကားကိုနားမထောင်ဘဲမိမိ၏ကတိအတိုင်းကာတက်မျိုးတို့ပြန်ပြီးအသေးခံလေသည်ဤကဲ့သို့ကတိတိစာတည်သောလူများသည်ယခုအခါ၌ရှိမည်မဟုတ်ရှိလျင်လည်းလူမိုက်ဟုအများကပြောကြပေလိမ့်မည်ဒေါမဘရက်စီခေါ်သူသည်ကုန်းထိန်တရာကြီးမျိုးတစ်ခုကိုကန်ဒရိုက်ခံ၍မိုးတီးထန်စွာအရွာတွင်တရာကြီးပျက်စီးသည်ဖြင့်ပေါင်3000ဆုံးပါခဲ့၏ထိုတရာကိုလှုပ်ရနိုင်မိမိသဘောမတူသောပစ္စည်းများကိုအသုံးပြုကြ၏ဘရက်စီကထိုပစ္စည်းများသည်မခိုင်ခန့်သည်ဖြင့်အသုံးမပြုရန်အတန်တန်ခုခံပြောဆိုခဲ့၏ရှေ့နေများက၎င်းဖမ်းမနေပြီးထိုပျက်စီးခြင်းမှာ၎င်းသဘောမတူသောပစ္စည်းများကိုအသုံးပြုသည့်အတွက်ပျက်စီးကြောင်းတို့အတွက်၎င်းအပေါ်တာဝန်မရှိကြောင်းနှင့်ပြောကြ၏ဗရက်စီတီကမိမိတာဝန်ရှိသည့်ဖြစ်စေမရှိသည့်ဖြစ်စေမိမိကန်ထရိုက်ခံ၍ဆောက်တော်တရားဖြစ်သည်မိမိပြန်၍ဆောက်ပေးမည်ဟုပြောကာထိုတရားကြီးကိုမိမိကအကုန်ခံ၍အတိတ်တဖန်ဆောက်ပေးလေသည်ရောင်းဝယ်ရ၌အများအားဖြင့်မှုသားသုံးချာ၏တစ္ဆာမရှိတတ်ကြပေထိုများလောက်ဖောက်ပြန်၍နေသောခေကြီး၌တစ္ဆာချီချီမမှန်ကန်ကန်ရောင်းချတော်ဆိုင်များရှိကြကဧကံကြီးပွားနိုင်မီကမလွဲပေအရရဲ့အနေနေ၌ပတိန်ဖို့များချီချာ၏လူအများတို့၏စိတ်၌ကပတိန်ချွေခိုးဟုပုံတွေဆွဲမိုက်၍ထားကြ၏တော့ဖြစ်သောကြောင့်ရွှေတင်းကားကိုစိတ်ချလိုက်ချမအဝင်ကြရှိအကယ်၍ယောသားစွာလုံးလျက်ယောသားကြောင့်ထင်ပေါ်ရှိကပတိန်အလုတ်ဖြင့်ကြီးပွားချမ်းသာနိုင်ကြလေသည်အကြောင်းမူကားရွှေတီအဖိုးတန်သောပစ္စည်းဖြစ်၏ထိုအဖိုးတန်သောပစ္စည်းကိုအယာ၌စိတ်ချယုံကြည်ရရှိကစိတ်မချရတော့ဖို့များမှာအကြမီမဟုတ်ပေမယိုးသားစွာအများနည်းသူရွှေကိုခိုးရှင်းဖြင့်အပေများလောက်ကြီးပွားနိုင်မည်နီယိုးသားစွာလှုပ်လင်အပေများလောက်ပုံမူအကျိုးဖြစ်တွင်းမည်ကိုစဉ်းစားဖို့တင်ကြလေသည်ဈေးဆိုင်များမှလည်းကလေးကိုလွှွေဝယ်ကြသူတို့အားပစ္စည်းကိုမန်ကန်စွာအလဲမီတောင်းမီပေးလေရှိသောရိုးဖြောင့်သောဆိုင်ဖြစ်ကြောင်းကိုအများသိသည့်နှင့်တပြိုင်တည်းကြည်ပွားနိုင်လေသည်ယောသားချင်းသည်အလုတ်ဟုသည်။မှအရေးကြီး၏ခိုင်းစေသူများအပေါ်၌တာဝန်ဝတ္တရားကြည်အောင်လှုပ်ကင်ပေးချင်းသည်ရိုးဖြောင့်ခြင်းဖြစ်၏ရိုးဖြောင့်သူတို့ကိုခိုင်းစေရသူများမှစိတ်ကျဉ်နှံ့စိတ်ချရသည့်အခါယုံ၍ပုံကြမိကမလွဲပေစိတ်မချရမယုံရအမြဲကယူဆိုင်ကြည့်ရှုမှတာမမှန်ကန်ကန်လှုပ်တော်သူတို့အားယုံကြည်မီမဟုတ်ပုံမီလည်းမဟုတ်ပေဇာရဲသူမှာတပည့်ကလေးတယောက်ရှိဘူး၏
ลกองตะเป้มาอัลลุนยูเพียงยื้อติสาฉิจองติยะตะเพ็งญี่ปุ่นตะบ่งเสียจีตะหยอกท่านอัยยื้อเป้ไลอีอัลลุมะโคกะติสาฉิฉินมังกันชิงจองตะซะตะซะยงจีไส้ชะตะเพ็งลกองอาอัลลุโกตะเพ็งเพ็งล้วยเหลอี5-5 นิจาดออคา၎င်းญี่ปุ่นตับปုံเสียดี၎င်းตะเป้อาตับปုံกริยาอสงอลินนี่อะยะแยอเนเนโตลุอีโตยงจีล้วยลุติอะตัยมันกันสวาลุล้วยยะตะมะงวยโกซะเยนนี่เปียนอั้นลิชีอีนาวนิมยามะจามีสายตะสายลงโก၎င်းอาล้วยบีญี่ปุ่นดีญี่ปุ่นบีโตคิตะเปียนอีญี่ปุ่นบีมาเปลี่ยนล้วยลาတော့အခါမိမိဆိုင်မှာမိမိကိုယ်တိုင်လောက်ကန်ရွေးနေတည်နေမခြားမနာမမှန်ကန်ကန်ရှိနေကြောင်းတွေးချီရာဤယခုအခါ၌ကဂျပန်က၎င်းအားအထက်မြန်မာပြည်တမျိုးနိုင်ဆိုင်ကြီးတဆိုင်ဖြစ်အောင်ခွဲ၍ပေးသည်ဖြင့်ကြီးပွားချမ်းသာလျက်အတိတ်တခြားဖြစ်၍နေကြောင်းသိရလေသည်၎င်းသူငယ်ဒီကပခုတ်ကူမိန်ရုံတပ်ပုံဆိုင်ရှင်မောင်ပထွန်းပင်ဖြစ်လေသည်၎င်းသူငယ်မှာရိုးသားမှန်ကန်၍တိစာရှိရှင်ခိုင်းစေတူစိတ်ချရအောင်ကြိုးစားခြင်းကြောင့်နှစ်ပေါင်းများမကြာမီအတွင်အဟုတ်တကယ်ကြီးပွားချမ်းသာ၍သွားခြင်းဖြစ်ရာကျွန်ုပ်ဤတပည့်ပေါင်းများစွာတို့အထက်တွင်ယောသားချင်းကြောင့်ကြီးပွားကြောင်းမျက်မြင်ကိုယ်တွေ့တည်ရှိသူတယောက်ဖြစ်လေသည်ခြင်းမြင်လောက်သောရုပ်လက္ခဏာကြံ့ဤအတိအမြင်ပညာအစွမ်းတည်တည်နှင့်ပြည့်စုံကြပါလျက်မယောသားချင်းကြောင့်ပြည့်စည်ရသူတွေမြန်မာပြည်၌များစွာချီးကျလေသည်နှစ်ပေါင်းများစွာမိဘငွေချင်းမြောက်များစွာကုန်ကြပညာသင်ကြားတမျောက်ပြီးနောက်အလုတ်ကြီးအကန်ကြီးတာဝန်ခံရသောအလုတ်ကြီးများကိုရပါလျက်မယိုးသားသောကြောင့်ပြက်စီပြီးသင်ကြားရသောပညာသွေးအကျိုးမဲ့အရှင်ဤအဖြစ်သို့ရောက်စေသူတွေလည်းများလာလေပြီကျွန်ုပ်ထံ၌မိကိုကဲ့ရဲ့လာရောက်နေထိုင်သောယောက်ျားပြို့တယောက်အားအာဤတီတိုင်းမှာလာခ40နှင့်တွင်ပေးလိုက်ရာလူရေလူသွေးခိုင်းညာရှင်အရေးအရှင်ကောင်းချင်းကြောင့်တနည်းကျော်အသွင်းမှာငွေကြီးကိုကင်ရတော့ဒါဝင်ခံနေရကောင်းတစ်ခုကိုရာဤသို့တော်လဲငွေကိုကင်ရတည်နှင့်တပြိုင်တည်းစိတ်သမျိုးဖြစ်ကာကုမ္ပဏီငွေများကိုမြင်းပွဲသို့သွား၍ပုံမှုနှင့်အလုံးမပြုတ်ပြီးထောင်မကြအောင်မနှဲစူးစာရလေသည်၎င်းနောက်ကုမ္ပဏီကြီးတစ်ခုကမန္တလေးဆိုင်တစ်ခုမှာ၎င်းကိုကိုယ်စားလှယ်လူကြီးအဖြစ်နှင့်ခန့်ထားရာငွေတွေကိုအကုန်သုံးပစ်သည်ဖြင့်ထောင်ကြပြီးထောင်ကလွတ်တော့အခါစင်ရဲတုံခံဖြစ်၍နေလေသည်ကျွန်ုပ်သိရသောမိတ်ဆွေတယောက်မှလည်းစစ်ပြန်ဖြစ်သည်ဖြင့်လာခကြီးတော့အလုတ်ကောင်းအမျိုးမျိုးတို့ကိုတမျိုးပြီးတမျိုးရာဤသို့တော်လည်းမယိုးသားသည်ဖြင့်ယခုအခါအလုံးလက်မဲ့ဖြစ်ကာတလဲလဲဖြစ်နေသည်ကိုတွေ့ရှိရလေသည်အပေမြပြင်အရေချင်းချိစေကာမူမယိုးသားလျင်ဆင်းရဲဒုက္ခနှင့်တွေ့ကြုံရမည်ကအမှန်မလွဲပေထိုကဲ့သို့သောသူတို့ကိုအယက်ယက်မှမြောက်များစွာတွေ့ရလေသည်၎င်းတို့သည်လူမှန်သမျှမှပါရှိသောရည်ရွယ်ချက်နှင့်ဖီလာဖြစ်အောင်ကြင့်ပြီးသူများဖြစ်ကြလေသည်လူဤရည်ရွယ်ချက်မှတအူးကိုတအူးအကျိုးဆောင်ခြင်းလူချင်းဝဲလူဝတ်တရားကျေပွန်အပ်ခြင်းဖြစ်လေသည်မယိုးသားသူတို့သည်ကထိုရည်ရွယ်ချက်နှင့်ဆန့်ကျင်စွာပြုကျင့်သောကြောင့်ဆင်းရဲဒုက္ခတွေ့ကြရလေသည်မယိုးသားသောဤဖြင့်ရှမ်းသာသူများလည်းနောင်ဆက်လက်ကမယိုးမသားပြူကြသည့်အတွေ့ကြာမြင့်စွာမသည်ပြည့်စည်စင်ရဲဒုက္ခဝဲမှမထွက်နိုင်ပဲနေကြရ၏ယိုးဖြောင်းသူတို့မှနေရာကောင်းတစ်ခု၌ခဏများဆွဲ၍လောက်ကင်တွင်ကြည်ပွားချမ်းသာရလန်းသည့်အမှန်ပွင့်ရမည်သာသည်ငွေကြေးပစ္စည်းဥစ္စာနှင့်ပတ်သက်ရ၌သာယိုးရမည်မဟုတ်အလုံးမှလည်းယိုးဖို့လိုလေသည်သူအခါကိုစားပြီးသူအလုတ်ကိုကျေပွန်အောင်မလုပ်ခိုကဲ့ရှင်အလုတ်ရှင်ကိုခိုးရှင်
อโลแต่นาวจ้าอยู่อโลเซนโซเชนข้ายเจตุมยาใส่ชายาอามะโลเชนสาตินีแลมยาตีแลมโยตาชินเปลี่ยนผิดเลยตีมาติกาโกยินเจชินจนุโดหลูမျိုးดีกบาบอไนมิมิโตโกโกอยินเจซองหูมัดเถ็นจ้าอียินเจชินโซดีมาอเปอยานีหูยเมเชกาဖြေနိုင်သူနေပါလိမ့်မည်အိမ်ခေါင်းရင်းကိုဖနှက်နှင့်မလျှောက်ခြင်းလူကြီးရှိ၌ဂုံ၍သွားခြင်းလူကြီးများအားဥရှခြင်းကျွန်တော်ဥတင်ပါသည်ဟု၍ပြောခြင်းစတည်တို့ကိုယင်ကျေးရှင်ဟုမှတ်ထင်နေသူတွေများစွာရှိလေသည်ယင်ကျေးရှင်သည်ကိုအမွေရာ၌တာရှိသည်မဟုတ်စိတ်မာတာ၍အရေးကြီးရလေသည်ยินเจชินดีจินนาท่องทาญาตาตนาชินชวนปะจีลินดอเมญนาชิชินโกชินสาชินลูจีมีบาเสียตมะอาลีซาอยู่ติชินปีตุบายอโซยานินอขွင့်อานาบายดูโดอีเชไนยูตาเนญชะชินท่องลวาวินวาดอโกเสยอมูอยากินชินลูจีมีบาเสียตมะอีสกาโกนาอยู่ชินပြောတော့စကားများကိုလေးလေးဆဆနားထောင်ရှင်လူမှန်တများ၌ကောင်းသောအချက်အလက်ကလေးများကိုတွေးအောင်ရှာ၍ချစ်ခင်တတ်သောစိတ်ရှိရှင်ပြောတော့စကားများကိုလေးလေးဆဆနားထောင်ရှင်လူမှန်တများ၌ကောင်းသောအချက်အလက်ကလေးများကိုတွေးအောင်ရှာ၍ချစ်ခင်တတ်သောစိတ်ရှိရှင်နိုင်လူမင်းထက်စော်ကားမော်ကားမပြုတ်ရှင်ဤစိတ်ကလေးများကိုအမြဲထားသူတို့သည်ယင်ကျေးသူများဖြစ်ကြလေသည်ဟုတ်ပါမှန်ပါဟုသောစကားကိုဆိုကာကုန်းတော့မလို့၊ကွာတော့မလို့နှင့်လှုပ်သက်သူများကိုအများအားဖြင့်ယင်ကျေးလိမ်မာသူများဟုမှတ်ထင်ကြလေသည်ဤနည်းမျိုးသည်အဟုတ်တကယ်ယင်ကျေးသောစိတ်ရှိခြင်းဤလက္ခဏာမဟုတ်မကောင်းသူများစွာတို့မှဤအမှုအရာမျိုးကိုတွေးနိုင်လေသည်ยินเจชินดีสိတ်กองชิชินนินตวยเลอเปอเยอเปอชีอณีอเปเนียโตปิยောက်เสียกามูซินเยทุกข์มะพิ่นนายยินเจชินดีสีนินตูอีอเปเนียมะซูช้อกเนဝင်ยောက်နိုင်เลติยินเจชินอียินยั่วชะตะคู่ติลูอชินชินปองดินเสสัญญานายตูอูอีสိတ်โกมะชั้นมะตาผิดเสตตอปิ้วมูเปียวซูจิ่งจำบงนีแลมยามากินลุ่ยชินผิดเลยทีโตผิดเลียอะไลติชินหูดอสกาแลยินเจชินไนปาวินทีหูโซยะเปมีอะไลมติอามนาหูดอสกาดียายซายชินมะยินเจชินโกโซโลอีอุรปะไตนามยามาเอติกิขอลุ่นจิวิสีกามยาอีสุเวยะจันมยาชีอีโทจ้ําญาอี้เยยั่วแช่มาลูตะอู้ตะหยอกมาไส้ณလုံးมะตาเมียผิดเสตติอมวยาเมียโกช่องจีชิ้นเปลี่ยนผิดเลยทีทะมิ้นถ่ายล้วยซ้าจายาไนอตุซ้าตู่เมียไส้ไนมะตะติพวยผิดเสตตออมุตะคู่คู่โกปิ้วลิงย้ายดีฮูสู่ยะเลยทีตู้ดอเลลูตะမျိုးนิ้นตะမျိုးมะตู่จะเปတယုတ်လူမျိုးတီဇာတော့ရနိုင်ရွှဲတလေးဟတ်ရှင်ကိုရိုင်းတီဟုမယူကြဟန်မရှိပေစင်စစ်မာကအခြားသူများဤစိတ်၌မချမ်းမသာဖြစ်လျင်ရိုင်းတီဟုဆိုရပေမီဥရောပတိုင်း၌ယင်ကျေးရှင်းဆိုင်ရာစာအုပ်များရှိတော်လဲအရာရာ၌စင်စသာတူတို့အတွဲထိုချမ်းများကိုဖမ်းမလူချင်းဝင့်ကိုတရားမီမဟုတ်ကိုယ်တိုင်စင်စားညံဖြင့်တည်နိုင်လေသည်မြမာလူမျိုးများမှာအိမ်နီးချင်းတယောက်မကြမ်းမမာလင်ဝိုင်းအောင်သွားရောက်မေးကြမြန်းကြဤမသွားမရောက်ပဲနေလျင်ရိုင်းရကြဤဥရောပတိုင်းသားများမှာဇာကလေးနာမီလက်မှတ်သက်ဆက်ကူကလေးကိုရေး၍ပေးခြင်းဖြင့်ဂယုဆိုင်ကြောင်းအထိန်အမှတ်ဖြင့်တည်တာဤလူမမာကိုကကိုတိုင်ဝင်ရွေးကြည့်လက်မရှိကြပေအเจ้าမူကဆေးเสียမဟုတ်ပဲလဲလူမမာအနီးကိုသွားလင်အနောက်အချက်ပေးရကြမီ
ลูมามามาอเช่เจ้าเนี่ยสายดออเช่เมียชื่อดีโกเลยตะดิปิ้วเด่นเลยาเมียนอัตติยะคาမျိုးนี่จုံย้วยนี่มาโกเลยซูยาอีกูเซตตอโยกาเลยผิดနိုင်ดีจนุโดเมียนมาลูမျိုးมากาวายอองกาตูตะคงกาตะคงเปียวจาโซจาเซเปจาตะเพียงอนาอัชเชกูผิดเสียตัดจาเลยทีทียาวๆกุญีซอมมาไนลินกุญีโพดาชีอีกุญีจินตะซงเตียกูเมะมะปิ้วไนเบลูมะมาอีอบ้ากูอโจเมลาโพอจองมะชีเบลูเนียวสกาเปียวยวยณีจาติอะคาไนแลบาเปียวจาดาแลเฮฮูเปียวกาอบ้าโตลายวยถ่ายได้จาอีตะซงเตียมะจายะอองเลวัตติสกาปิกาอนาวอะเช่มะผิดบาลอအရှုလေအတိမိတ်ဆွေများတို့မဖိတ်ခေါ်ပဲတွားရောက်၍အချိန်ကိုကြာမြင့်စွာကုံစီတိုက်ကြလေသည်အိမ်သားများမှာစိတ်တရားသည်မတရားသည်အပေလိုအရေးကိစ္စများပေါ်ပေါက်၍နေသည်ကိုမစင်စားပဲတွားရောက်ခြင်းသည်အနောက်အချက်ပေးခြင်းပြင်ဖြစ်လေသည်တည်င်းစာတိုက်များအလုတ်တိုက်များ၌လည်းအချိန်သည်အပေများလောက်အဖိုးတန်သည်အရေးကြီးသည်ကိုမစင်စားပဲအလုံးမှာထိုင်၍တောင်ပြောမြောက်ပြောအချိန်ဖြုံးသောသူများလည်းချီးကြလေသည်အချို့လည်းခင်မင်သည်ဟုတဦးတယောက်ကပြောယုံများနှင့်အိမ်ပေါ်သို့လာပြီးတလနလနေ၍သွားကြရာအိမ်ရှင်များမှများစွာအနောက်အချက်ဖြစ်ရလေသည်လွန်ခဲ့သောနေ့ကထိုကဲ့သို့သောလင်မယာငယ်ရွယ်သူနှစ်ယောက်သည်အိမ်ပေါ်သို့အထုပ်အပိုးအရာလေးတေတာနှင့်မြို့မှရောက်လာကြ၏ရောက်လာခြင်းမှာအရှားကြောင့်မဟုတ်အထက်ထက်ကတကြိမ်တစ်ကြိမ်တွေ့ဖူးသဖြင့်ခင်မင်စွာခေါ်ပြောပေါင်းနှင်းခဲ့ဘူးလေသည်အိမ်မှနေတော်လဲ၎င်းတို့မှမိမိတို့ထမင်းဟင်းကိုမိမိတို့ကိုယ်တိုင်ဝယ်ချမ်းချက်ပြုံး၍စားကြ၏သို့တော်လဲရန်ကုန်မြို့ချီကျင်းမြောင်သေးငယ်သောအိမ်များမှလူပိုလူရှံနေလျင်များစွာအနောက်အရှက်ဖြစ်နိုင်ကြောင်းစဉ်းစားဟန်မရှိကြပေထို့ပြင်ဇာရေးဆရာဖြစ်၍မိမိအိမ်၌တိတ်ဆိတ်စွာရှင်းလင်းနိုင်သည်များရှင်းလင်းစွာနေရမှစိတ်အတော်အတန်ရှမ်းတာတော်လူမျိုးဖြစ်သည်ကိုလည်းသွေးမိဟန်မရှိကြပေထို့ပြင်လူများမှအခြားလူစိမ့်များမတိစီလိုတော့အချင်းအလေးနေထိုင်ပုံစားတော့ပုံနီလန်းတွေရှိတတ်လေရာမခေါ်မပင့်ပဲလာ၍နေတော့သူများအသွဲအပေများလောက်ဝင်လေးဖြစ်မည်ကိုမတိကြပေနလကျော်၍သုံးလအသွင်တို့ရောက်သောအခါဖွင့်၍ပြောလိုက်ရ၏ငါတို့ကတခါတလေညက်ပုံနဲ့ဒင်းကားကလေးပါကလေးလှုပ်တယ်အခုမင်းတို့ရှိလို့မလှုပ်ရဘူးဒီအတွက်အများကြီးခက်နေတာပဲဟုပြောလိုက်၏အချို့မှာစဉ်းစားရှင်ရှင်သုံးတရားများရှိ၍လူအလိုက်ကိုသိရှင်းတာဗရာဏဖြစ်လေရာယဉ်ကျေးရှင်းသည့်စိတ်ရင်ကောင်းခြင်းစဉ်းစားတတ်ခြင်းဖြင့်ဖြစ်လေသည်ဥရောပတိုင်းသားတို့၏ယဉ်ကျေးရှင်းနည်းလမ်းများမှာဉာဏ်ဉင်ချီတော်လဲစဉ်းစားသူတို့သည်၎င်းထိုးချွန်တော်ဉာဏ်ချီသူတို့သည်၎င်းထိုးချမ်းများကိုဂယုမဆိုင်ကြတင်တလို့တော်တလို့ကြည်တုံနှုံကြ၏၎င်းတို့ဤအတ္တိကိကျမ်းများမှလည်းခေကာလအလျောက်ပြောင်းလဲရ၏ထိုစာအုပ်၌ပါရှိသောနိလန်းတွေကိုတာဂယုဆိုင်ပြီးတတိချာလိုက်၍နေသူတို့မှအနိတာရမရှိကြွားဝါဝင့်ဝါသူများဖြစ်လေသည်လူငယ်များအထူးတတိပြုရန်မှလူကြီးများကဂယုဆိုင်လင်ခွေးလေးကအယောတဝင်ပါရဲ့နာရဲ့ဟူသောစကားမျိုးဖြစ်၏။ကိုက်တင်ပယ်လီညစာစားပွဲများ၌စာကြေအူးမောင်ကြီးသည်စပွဲထိပ်မှထိုင်ကာလူကြီးလူကောင်းများနှင့်စကားပြော၍နေရာမှတခါတခါလူငယ်များရှိရာစပွဲအောက်ပိုင်း၌ရှိသောလူငယ်တယောက်ယောက်ကိုလမ်းခေါ်၍အရေးယူစွာစကားပြောတတ်၏။စာကြေအီစိန်၌လူကြီးလူကောင်းများစားကြတော်စပွဲ၌မထေမချားတော်ကျွန်ုပ်တို့လိုလူငယ်များကိုအငငယ်မှဆိုသည်ဖြင့်ဂယုဆိုင်ခြင်းဖြစ်၏တို့ဂယုဆိုင်သည့်အတွက်စာကြေအီသဘောကောင်းသည်ဟုထင်မှတ်ကလူပရိသတ်ထဲတွင်စာကြေအီကတစုံတရာကိုမပြောပဲနှင့်
ลูกเดียวๆก็อายุวันก็สก้าซายเปลี่ยนลิ้นล้นสวายันเปลี่ยนไม่มีอีเอยามิวนัยสายตุกอดายมามาบุเลดีสิ่งใดตานี่มิญิมินดาตุสบวยทายานัยมิญิมินดานี่ชิมบยินตุอตัวไม่มีแท้จีมินตุมยากาสก้าซายเปลี่ยนมาตาเนื่องดูเงาตุมยากาเปลี่ยนเปลี่ยนลิ้นดีမြန်မာပြည်၌မင်းမူရနေကြတော့ဥရောပတိုင်းသားများသည်ဤအရာ၌အခါများစွာအမမအယွင်းယွင်းပြူတိုက်ကြ၏အကြောင်းမူကား၎င်းတို့မှာယိုတိကိုင်းညွတ်သူတွေများခြင်းကြောင့်ပဝင်မြင့်လျက်မိမိတို့ကိုမင်းညင်မင်းသားလောက်မှတ်ထင်၍နေကြလေသည်ဝေလာမင်းသားကြွားလာစဉ်ကလက်ဖက်ရည်အတူတူတောက်ရတော့အင်္ဂလိပ်လင်မယား၂ယောက်ရှိဘူး၏အင်္ဂလိပ်ထုံးစံမှာမင်းသားကစား၍ပြောမှသာစင်ရသားကဖြေရပြောရ၏ထိုလက်ဖက်ရည်ပွဲကလင်မယား၂ယောက်အနက်မယားဖြစ်သူကစကားခေါင်းဆောင်ကဝေလာမင်းသား၏အမေးအပြောကိုမဆောင်ဘဲတောင်ပြောမြောက်ပြောပြောသည်ဟုကြားရလေသည်မြမာပြည်ကိုအုပ်ချုပ်နေသောအင်္ဂလိပ်လူမျိုးများကိုတိုင်ကဤများလောက်ရိုင်းနေလျင်မြမာလူမျိုးများမှာယဉ်ကျေးနိုင်ပါတော့မည်လားဟုဝေလမင်းသားဤစိတ်၌တွေးမိကောင်းတွေးမိပေလိမ့်မည်ကိုစွမ်းကိုစားကိုပြလိုသောစိတ်အားကြီးရှင်းသည်လည်းအိန္ဒြေမရသောအမှုအရာအကျင့်မျိုးဖြစ်လေသည်အချို့သောသူများလည်းသဘောကောင်းလူကောင်းများဖြစ်ကြ၏လင်းမွေတတာမခုတ်တတိကြောင့်ဟူ၍ပင်အပြောခံရ၏လူသွေးလျင်တဟဟာရေမောကလွန်စွာသဘောကောင်းသောအတွင်ကိုပြကြလေသည်သို့တော်လည်း၎င်းလူမျိုးသည်လန်ရှားတမကူလီကလာစတိအောက်တန်းစာစင်ရသားများအပေါ်၌လွန်စွာကြောင်းမဲ့ဖွယ်ကောင်းကြလေသည်ထိုစင်ရသားများအပေါ်၌၎င်းတို့ထံပုံမှန်ပုံကိုကြည်လင်အထံအမှန်ခံရတော့လန်ရှားတမစိတ်၌ထိုလူမျိုးကိုကြောင်းမဲ့ဖွယ်ကောင်းတော့ကေတရာစာရှင်တဲ့မင်းဟုပင်မတ်ထင်ကြပေလိမ့်မည်ထိုလူမျိုးမှာမိမိတို့ထက်အနှင်းငယ်သားသူများကိုတွေ့လင်ပြပြဝလျက်ရေကမောကမိမိကိုလူပေါ်လူနုံဖြစ်အောင်ပင်လှုပ်ကြလေသည်တကယ်ရင်ကျေတော်ယောက်ျားသည်ကူလီကလာလန်ချာဓမ္မအပေါ်၌လည်းယဉ်ကျေးတိမ်မွေးရမည်ထိုက်တင့်သောအခကိုပေးရမည်လောက၌လန်ချာကလာနှင့်ယံဖြစ်တော်သူလောက်တိမ်ဖြင်းသူမရှိဟုကျွန်ုပ်အယူရှိ၏အကြောင်းမူကားတပည့်နှစ်ပါးအရင်နှင့်ပတ်သက်ပြီးကလာကလေးကိုထိုးမီကျိမ့်မီကံမီကြောက်မီဟုသောဒေါသသည်လွန်စွာတိမ်ဖြင်း၍ချက်ဖွယ်ကောင်းလျာထိုလူမျိုးသည်ရတာလျင်နိုင်တာလျင်အပင်အခါမဆိုမတရားကျင့်မိလူမျိုးဖြစ်ကြောင်းတီလောက်ပေသည်ကြီးနိုင်ငယ်ညင်းဆဲဟုသောစကားသည်ကလေးများအတွက်သုံးသောစကားဖြစ်၏လူကြီးများထဲတွင်ဤလိုလူမျိုးတွေအပင်များများပါသည်ရန်ကုန်မြို့၌အတော်ညင်းနဲ့လျင်လန်ချားကိုမြမများခေါ်၍မရချေအပင်အတွက်နီတို့မြမဟုသောစကားကိုအလွဲသုံးကမြမကုံကိုပြတ်အောင်လို့သူတွေအတော်များသောကြောင့်သာဤကဲ့သို့ဖြစ်ကြောင်းသိရလေသည်ဤအကြောင်းကိုစာရေးသူတည်တည်မှမကြတေးပေညစာစားမကောင်းသဖြင့်တရုတ်တန်းသို့သွား၍စားရာအချိန်မှအတော်ညစ်နေသဖြင့်ပြန်ပို့ရန်လန်ချားကိုခေါ်သည့်အခါလန်ချားမရရှည်လျင်ပြန်ရလေသည်ထိုအခါ၌ဇာရဲသူမှာအဝတ်အစားစုံနှုတ်တည်မဟုတ်ပေအဝတ်စုံနှုတ်ခြင်းကြောင့်လန်ချားတမအထင်သေးခြင်းမဟုတ်ကျွန်ုပ်တို့မြမလူမျိုးကိုကြောက်ရွံ့သောကြောင့်ခေါ်၍မရခြင်းဖြစ်ကြောင်းကောင်းကောင်းကြီးသိတာလေသည်တို့ဖြစ်လျာတို့ပြည်တို့ပြည်တို့မြမဟုကြွေးကြော်ကြသောစကားနှင့်ညီအောင်စိတ်နေတဘောထားကိုချင်းတရားကိုဘုဒ္ဓဘာသာပိဒါစွာမြင်ကြပါကုန်ဟုတတိပေးရပေသည်